영어 뭐 지나고 영어 뭐 지나고 들으면 지나고 자 뭐 지나고 밤 지나봐도 밤 지나가 서 뒤 와 너무 지나고 바로 늦게서 너무 짜우가 너무 짜우가도 이제 병이라니 저래 밥 좋아하면 뭐 이래 이미래 병은 병미래 알아 봐자만 해서로 서로 누구냐 신이야 떠오지 누구냐 신 떠오지면 남의 바래 저 남의 요요 비하면 누구냐 신이 남의 아이 누구냐 신이 대리 나타나 위로 병식지로 피도 안 말한다 뭐 ငါတော့ဘယ်ကောင်မလိုက်ရလဲမသိဘူးတွေးမလားမသိဘူးဘယ်အစားမဆိုအကယ်ဒမီရှင်းအောင်နဲ့အကယ်ဒမီကျော်ရဲအောင်နဲ့အကယ်ဒမီစုမြတ်နန္ဒာအကယ်ဒမီစုဘက်သူစားဆိုတော့ရပြူးနေတယ်ထိသွားတယ်ပြူးနမိတ်ပြူးနေရမယ်ပြီးရင်သူတို့အောက်ကနောက်ထပ်နမိတ်လေးတွေကတော့အကယ်ဒမီကန့်စီသူတွေမိုးအောင်ရင်းနဲ့ဟင်းဝေရန်နဲ့စိုးသူတွေမြင့်မြတ်တယ်အကယ်ဒမီရဲအောင်နဲ့အောင်ရဲလေးနဲ့နော်အောင်ရဲလေး
ွာဆိုပြီးအဲ့မှာအဲ့အဲ့ဖွဲ့အရုပ်ရှင်တွေကဘာလို့ကြာမှာလဲဆိုတော့ရှေ့တန်းရောက်စစ်တီများအတွက်စိတ်တဲ့ခွန်အားသည့်လောင်းပွဲနော်အဲ့ဘွဲဗမာကျေးပါမှာလဲဆိုတော့အရှင်းမြောင်ရဲစစ်တနာချုပ်နဲ့မြန်မာနိုင်ငံရှင်ရုပ်ရှင်စည်းရုံးကပူပေါင်းစဉ်စားစီစဉ်မဲ့ဂီတဖြော်ပြပွဲစဉ်တက်တယ်မဲလိုဂိုလေးတွေနဲ့ကြာကြာနနာလူပုံလေးတွေနဲ့ကြာကြာနနာဗျာအမဲကြာကြာနနာကိုလုပ်ထားတာဗျာ graphic design ကိုကြာကြာလုပ်ထားတာပြီးတော့ဘယ်မျိုးမှလုပ်မှာလဲဆိုတော့လုပ်မယ်မျိုးကကော့ခိုင်မျိုးနဲ့တဲ့စပေါ်သာပေးတဲ့လူတွေကိုလည်းရေးစရာကြီးအောင် True Group တို့ Asia War Group တို့ Mass မြန်မာ Group တို့ AR Ban တို့နောက်တစ်ခါဇေကဘာတို့ဇေကဘာဥစုတို့နောက်တစ်ခါယူဇနာ Group တို့အဲ့ဒီအဖွဲ့တွေကိုအောက်ကလိုဂိုနဲ့စပေါ်သာပေးတဲ့အဖွဲ့တွေပေါ့ပြီးတော့ကျင့်ပမဲ့ရက်ကဒီဇင်ဘာ1ရက်တဲ့နောက်ည9နာရီစသဖြင့်ပေါ့ဗျာအဲ့ဒီလိုမျိုးဖော်ပြထားတာတွေ့ရတယ်ဟောတာတော့အဲ့ဒါနဲ့ကျွန်တော်နာမည်လေးပြန်ရုပ်ပြအောင်မယ်လူမြတ်ရှင်တွေမှနှစ်ထပ်ရှိမှမှတ်မိအောင်လို့ပါအဲ့ဒီလူမြတ်ရှင်တွေကိုသူတို့လည်းသူတို့နာမည်ပါတော့သူတို့လည်းရင်ထဲမှာတော့တွန့်တွန့်တော့ပေါ့နော်ဒါနဲ့တော့ကျွန်တော်လည်းပြန်ဖတ်ပြပါမယ်နောက်တစ်ခေါက်တွန့်တော့အောင်နာမည်ကနံပါတ်1ထိန်းဆုံးကနေအကယ်ဒမီရန်အောင်တဲ့စလုံးကြီးလေးရတာနော်ကယ်ဒမီရန်အောင်အကယ်ဒမီကျော်ရအောင်အကယ်ဒမီဆိုမဲ့နန္ဒာအကယ်ဒမီဆိုမဲ့တူစာတဲ့ပြီးတော့မှဘာလို့ဆိုတော့အောက်ကသူ့အောက်မှာအကယ်ဒမီခန့်စီသူမိုးအောင်ရင်ဟိဝေရန်စိုးသူမြင့်မြတ်အကယ်ဒမီရဲအောင်အောင်ရဲလင်းလူလင်ပြိုဒိန်းတောင်ကြာစီကျင်ဝက်ငိမ့်ချန်လာမင်းကပြအေမီဇန်စိုးပြည့်သစင်နေဆန်းပူပွင့်သခင်ခင်းဝင့်ဝါဘောဘီမောင်ဘောဘီမောင်ဘေဘီမောင်နော်ကျွန်တော်သူ့တိုင်းဖတ်တာတကယ်နာမည်ဘေဘီမောင်ဖြစ်မှာပါဘောဘီမောင်နဲ့လီလီကျော်ခိုင်နဲ့အမှုပြရှင်ပေါင်းများစွာဆိုပြီးတော့ဒီဘေကောအချုံနဲ့မလိုက်လို့မသိဘူးအဲ့မှာစပွန်ဆာပေးတဲ့ကုမ္ပဏီတွေပါအစအကြီးကြီးစပွန်နဲ့ဟိုအကြီးအချုံနဲ့မလိုက်တယ် True Group တို့ Asia War တို့ Mass မြန်မာ AR Ban ဇေကဘာယူဇနာအဲ့ဒီအုပ်စုတွေကိုအောက်ကနေစပွန်ဆာဆိုပြီးတောက်ထဲတာကျင်းပမယ့်နေရာကော့ခိုင်းဆိုပြီးတော့ရှောက်လို့တော့အဲ့မှာအဲ့ဒါတွေ့တော့ကျွန်တော်လည်းဘာပြောမှမသိအဲ့တဲ့မြင်တော့ဝါရဖြန့်ချီရန်တရာကြောက်စရာတိတ်ကောင်းတာပြောတာပါနော်ဝါရဖြန့်ချီရန်တရာအခုချိန်မှာဒီလိုကာလမျိုးဟာတိုင်းပြည်ကရှင်တို့ပြည်ကကတော့ဘာကတော့လှိုင်းကြီးလေထန်နေတဲ့ကာလမှာတိုင်းပြည်ကဟိုသတင်းပေါင်းစုံနဲ့သတင်းအတုတွေပေါက်ကြရတွေဝါရဖြန့်ချီရတွေမျိုးစုံနဲ့တိုင်းပြည်ကရှုပ်ချက်ခတ်နေလေရှိတယ်။အဲ့တော့အခုဒီလိုသတင်းမျိုးတွေနဲ့ဖြန့်ချရတော့ကျွန်တော်လည်းပြုံးစစ်စီနေဘာမှမပြောရတော့အဲ့တော့ဒီသတင်းကဖြစ်နိုင်လားမဖြစ်နိုင်လားဆိုတော့ဟိုကောက်ချက်ဆွဲကြပါစို့ဆိုတဲ့နေရာမှာကျွန်တော်ရိုးလေးဆွဲပြမယ်ခင်ဗျားတို့အဲ့မှာရေးထားတဲ့အဲကုတ်ခိုင်မျိုးနဲ့မားဆိုတဲ့ကလေးကနံပါတ်1လွဲဖို့တည်ချသွားပြီဆိုတော့မမိဘူးလို့ပြီးတော့ဒီဇင်ဘာ1ရက်နေ့ဆိုတော့ဒီဇင်ဘာ1ရက်နေ့ကုတ်ခိုင်မျိုးနဲ့ဆိုတော့ဖြစ်နိုင်လားမဖြစ်နိုင်လားဆိုတဲ့ဟာပေါ့ဗျာတော့ကုတ်ไข่မျိုးဆိုတာဘယ်နှားရောက်နေလဲခင်ဗျားတို့လည်းသိတာပဲကုတ်ไข่ဆိုတာခင်ဗျားအခုတိုက်ဝဲဖြစ်နေတဲ့နေရာတွေဟိုအပေါ်ဆုံးနားလေးပါလေဗျာခင်ဗျားကုတ်ไข่ကသွားလို့တော့မရဘူးအခုထိခင်ဗျားပြည်တော်စုလမ်းမကြီးတိုင်းသွားမယ်ဆိုဂူတီကြောက်မဲလောက်ထိပဲသွားလို့ရပြီတီဘောတော်ဆက်သွားလို့မရဘူးနော်ကြောက်မဲလောက်ထိပဲသွားလို့ရပြီတီဘောတော်ဆက်သွားလို့မရဘူးတီဘောနဲ့လာရှူသွားလို့မရဘူးလာရှူကလည်းတိန်နီသွားလို့မရသေးဘူးတိန်နီကနေပြီးတော့တခါကုတ်ไข่ဘယ်လိုမှမဖြစ်နိုင်ဘူးအဲ့တခုတော့ရှိတယ်ရဟတ်ရင်နဲ့လေးရင်နဲ့သွားရမယ်ဆိုရင်တော့ဖြစ်နိုင်တယ်လေးရင်နဲ့သွားမှဖြစ်နိုင်ဆိုအဲ့လိုမြန်ရှင်နေအဲ့လိုသာပြောပြနေဟိုကတပြုံးလိုက်တပြုံးတမကြီးဒရုန်းနဲ့ကျဲချလိုက်မှာပေါ့ဗျာခင်ဗျာဘွားတော်ပြတ်သွားအောင်ပဲဒရုန်းနဲ့ဘွားနေကျဲချမယ်ပြီးရင်ဟိုကဘယ်လဲအောက်ကနေအပေါ်လက်လက်ကြီးနဲ့ဟိုကရှော့လိုက်လို့နဲ့ပြစ်ချလိုက်ရင်ခင်ဗျာအကုန်အတုံးလိုက်ရုံးနဲ့သေးကုန်မှာပေါ့မဖြစ်နိုင်လားဖြစ်နိုင်လားစဉ်းစားကြည့်နေဗျာကိုယ်ခိုင်စစ်သားတွေတော့ခင်ဗျာကိုယ်ခိုင်မှာဟိုကအပြင်သိပ်ပြီးတေချာမထွက်ဖက်နဲ့လှုပ်ရှားနေတာကိုနေရတာကိုအဲ့ဒါကိုလူမြန်ရှင်နေခေါ်ကြသွားမယ်ဆိုတော့ဖြစ်နိုင်လားမဖြစ်နိုင်လားမဖြစ်နိုင်လားကြီးကိုရှောက်ပြောနေဆိုတော့တေးကြတာပေါ့ဒီကုတ်ခိုင်မှာဆိုတော့လုံးဝမဖြစ်နိုင်အများဆုံးဖြစ်နိုင်ဗျာခင်ဗျာလာရှုပေါ့အများဆုံးဖြစ်နိုင်လာရှုပေါ့ဘယ်လိုလုပ်ကုတ်ခိုင်တီကိုဘယ်ကောင်းချောတော့ငေါ်ပြီးတော့လာရှုကုတ်ခိုင်တီပါတင်ပို့လိုက်ပို့လိုက်လို့တော့မသိဘူးနင်းတိုင်လေအဲ့လူမြတ်ရှင်တွေကိုပင့်လိုက်တာမလိုက်တာပေါ့ဗျာချုံနဲ့မလိုက်တာဟုတ်ဟိုလူမြတ်ရှင်တွေခင်ဗျာရက်ကန်နဲ့သူစိတ်ညစ်နေရမယ်သူတို့စိတ်တော့မညစ်ပါဘူးဒါပေမဲ့သူတို့မှာဟာဘာကောဘယ်ကောင်းမလိုက်လည်းမသိပါငါတို့ကနည်းနည်းတော့ကန်တော့ငါတို့တီပေါက်ပြီးငါတို့တီပေါက်ပြီးနေတယ်ပေါ့အဲ့လိုဖြစ်နေပါတွေးနေပါပေါ့နော်ဆိုတော့ဟိုဒီကိစ္စလေးကဒါဒီနေ့ဆိုတာဖြစ်လာတယ်ဒါလေးကသတင်းအတူတွေနဲ့ဝါရဖြတ်ကြတာပါလူတွေကိုစိတ်ထဲမှာခြောက်ခြားတော့အောင်တွေ့ဝေတော့အောင်သမုံသမီးကိုဖြစ်တော့အောင်ဝါရဖြတ်ချီရန်တရားကိုတုံးနေကြတယ်ဘယ်ဘက်ကလှုပ်လဲတော့ကျွန်တော်မသိဘူးဒါပေမဲ့ဒီသတင်းကမှားနေတယ်
လောကလောကမဟုတ်ဘူးသက်ဆိုင်ရာတာဝန်ရှိတဲ့အာရဝဲဖွဲ့စည်းလေးအတူပြုပြီးသက်ဆိုင်ရာတာဝန်ရှိသူတူတူလေးတူပြုမေးကြည့်ပြီးမဟုတ်ဘူးလောကလောကမှားနေတဲ့တဲ့မှာအဲ့တော့မှားနေကာယကရှင်ဒီကိုယ်တော့မသိတဲ့တဲ့အဲ့တဲ့မျိုးနဲ့ဝါရဖြတ်ညားပါတယ်ပြီးခဲ့တဲ့ရပိုင်းကပြန်ကြိုင်းဝင်ကြီးဦးမောင်အောင်ကအဲ့ဒီအမှုညာရှင်နဲ့တော့တွေ့ခဲ့တာရှိတယ်ခင်ဗျားတို့လည်းမှတ်မိလိမ့်မယ်တော့တွေ့ခဲ့တယ်ရန်ကုန်မှာတွေ့ခဲ့တဲ့ခါမှာအမှုညာရှင်အဲတက်ရောက်တဲ့သူနဲ့တွေ့တဲ့ပုံမှာတက်ရောက်တဲ့အမှုညာရှင်အချို့ကတော့ဒီအချို့ကတော့ဒီမြောက်ပိုင်းတိုက်ပွဲတွေပေါ့နော်ရှမ်းမြောက်တိုက်ပွဲတွေနဲ့ပတ်သက်ရင်တို့လက်မခံဘူးဒါရပိုင်းတိုက်ပွဲတွေကဒါနေမြေလူတွေပွဲပုံစံမျိုးပေါ့အတိုက်ပွဲတွေတော့ကျွန်တော်တို့မလိုလားဘူးကျွန်တော်တို့မလိုလားပါဘူးဆိုတာမျိုးတို့ရေသဘောထားမှတ်ချက်လေးတွေတော့ပေးခဲ့တာရှိတယ်ပေးခဲ့တော့ဝန်ကြီးအနေနဲ့ကလည်းသူပြောမှာပဲအဲအဲ့တော့အမှုပညာရှင်တွေနဲ့တပ်မတော်သားတွေကိုစိတ်ထဲခွန်အားတက်ကြွအောင်တခုခုတော့လုပ်ပေးဖို့သင့်တယ်ဘာညာမျိုးပြောတာဒါလည်းပြောရင်ပြောလိမ့်မယ်ပြောရင်လည်းဟိုကလည်းကျွန်တော်တို့တော့တခုခုတော့လုပ်ရင်လုပ်မှာပေါ့လုပ်သင့်မှာဒါတွေလုပ်ပါမယ်ဘာညာကူညီတိုင်းကူညီရမယ်ဆိုတော့ပြောရင်ပြောလိမ့်မယ်ဒါပဲဒါပေမဲ့အဲ့လိုဖြောပြေးပွဲကြီးသွားလုပ်ဖို့ဒီကတော့လုံးဝလုံးဝလုံးဝကိုယ်ခိုင်အထိလုပ်ဖို့ဆိုတော့လုံးဝမဖြစ်နိုင်ပါဘူးအများဆုံးဖြစ်နိုင်လားရှိုးပါလားရှိုးတော့ခင်ဗျာအခုချိန်ဒီကားနဲ့သွားလို့မရသေးတဲ့ကိစ္စရဟရင်နဲ့သွားမယ်ဆိုရင်တော့ခင်ဗျာလုံုံကြီးကိုအာမခံပေးအောင်ပါအဲ့လိုမျိုးရှင်နေဘူးအဲ့လိုမျိုးရှင်နေရခဲတတ်တိရှိရဗျာခဲကောင်းပြီငါတို့လည်းရောက်ငါတို့လည်းနိုင်ငံသားတဲ့နိုင်ငံသားဖြစ်တဲ့အတွက်ငါတို့မျက်နှာလေးမြင်လို့စိတ်သားတွေပျော်ခြင်းလဲပျော်သွားရင်တော့ကျင်းတဲ့ငါတို့သွားလုံမယ်ကွာဆိုပြီးတော့လုတ်ချင်ရင်တော့ခင်ဗျာတက်မတော်ကရဟရင်နဲ့သွားမယ်ဆိုရင်တော့လုံုံကြီးရတက်မတော်ခွန်လွတ်မှာမဟုတ်ဘူးတက်ရှင်းနေရဗျာအဲ့တော့ထင်သွားနိုင်တယ်ဗျာမှန်ဒီပုံတွေပါတကယ်ဖြစ်နိုင်တကယ်လို့ကိုထင်ရအောင်လုပ်ထားတာဆိုတော့ခင်ဗျာတာမန်ခြေကပြည်သူတို့ကမလုပ်တိမှလည်းဗျာဒီရောက်ထိသူတို့စဉ်းစားမှာမဟုတ်ဘူးအဲ့တော့မသိဘူးမသိတဲ့ခါတကယ်လို့ထင်နေမှာအဲ့တော့တရေအမှန်လို့ထင်နေပြီးတော့တကယ်ကြီးသွားတော့မလားဟာဆိုဖြစ်ကုန်မှာအရှမ်းမြောက်ကိုသွားပြီးတော့မှဖြော်ပြေးတဲ့စင်ဂျာမေအနုပညာသမားတွေအတွက်အဖြူရောင်အမိခံအမဲဇက်တွေစွန့်ထင်နေတဲ့ဆရာကြီးများအတွက်ကိုရှောင်းရှင်တပင်ကီတာဘောမရေများရေဟိုစခွေတို့စရှုံးစခန်းကိုသွားရောက်ရန်ကိုယ်အဘကသူညွန်ချမသွားလို့မရဘူးကိုယ်အတ္တမဘတ်မှနေသူရဲ့အချိုးဆက်ပါပဲကိုယ်အဲ့တော့ဘာပြောနာဆောက်ကရဲ့ခင်အဖြစ်ဟာဘာနဲ့သွားတယ်ဆိုတော့ Manchester United နဲ့သွားတူနေပါတယ်အဲ့တော့ Man U အသင်းသားတွေ Man U ပေးသက်တွေကိုကျွန်တော်သွားပြီးတော့မီးရှို့တာမဟုတ်ပါဘူးမီးတူတာမဟုတ်ပါဘူးကျွန်တော်တကယ်ပြောတာပါ Manchester United နဲ့သွားတူနေပါတယ်ကျွန်တော်တို့နာဆောက်ကရဲ့အချိန်ကြီး Manchester United နဲ့တိတ်ထူးကြဘူးနော်ဒါဆို Manchester United ကိုကြည့်လိုက်လို့ရှိရင်ဟုတ်တယ်လို့ဟုတ်တယ်လို့နဲ့ Manchester မြို့ဟာ Manchester မြို့ is always red ပြောခဲ့ကြတယ်အခုတော့ Manchester United က always red လားမ red လားတော့မသိဘူးဘလူးတွေဖြစ်ပုံပြီ Manchester United က blue ဖြစ်သွားပြီ Manchester မြို့ကြီးကအပြာကိုစွန့်လန်းသွားပြီသူ့အိန္ဒိချင်းပြိုင်ဘက် Man City လည်းသူမနိုင်အိန္ဒိချင်းပြိုင်ဘက် Man City မနိုင်လို့အောက်ကအသင်းလေးလည်းနိုင်လို့အောက်ကအသင်းလေးရှုံးတယ်အသင်းရဲ့ PC လေးလည်းတည်ကြရင်ကြရင်ရှုံးလေရှုံးတယ်သမိုင်းစလာကြီးတယ်ငါတို့ကဖလားအလုံးဘလောက်ပိုက်သိမ့်ပိုက်တာကွာဘာဖြစ်တာညာဖြစ်တာဘလို့ပြောပြောသမိုင်းကသမိုင်းမှာကျန်ခဲ့ပြီအင်းစင်ကအင်းစင်မှာကျန်ခဲ့ပြီမယဲကောင်ကမယဲကောင်မှဖြစ်သွားပြီဘရင်ဖောင်ကဘရင်တော်မှဖြစ်သွားပြီတေချာတာကတော့သမိုင်းကသမိုင်းပဲလက်တွေပြည့်စုံမှာမဟုတ်ဘူးအဲ့တော့နတ်ဆာကရဲ့ဖြစ်စဉ်မြန်မာတက်မတော်ရဲ့အနေထားကျွန်တော်တို့မန်ချက်စတာယူနိုက်တက်တူမလီပါစင်းနေပဲဆိုတော့တော့မန်ယူရဲ့ဘဝကလည်းသိရတိုင်းပဲဗျာမန်ယူသင်းရဲ့ဘဝကလည်းသိရတိုင်းပဲကျွန်တော်လည်းဘဝဦးပြတတ်ပါမန်ယူဘဝကလည်းသိရတိုင်းပဲနော်ခင်ဗျာစုပ်ပြတ်တတ်လို့မန်ယူဘဝကလည်းတစ်ချက်မှကောင်းတာမရှိဘူးနီးပြလည်းနော်ဒီပြလည်းဘာလုပ်နေမှလည်းမသိဘူးရှိရကိုအတင်းသားကြီးတော့တောင်ကန်မြောက်ကန်ကစားကွက်ကလည်းယိုးနေပြီတောင်မန်းနေထွက်သွားဆွဲသွားတယ်တောင်မန်းဆွဲဆွဲကွင်းလည်းဟိုလိန်ဒီလိန်နဲ့ပါသွားပြီဒီလိန်နဲ့ပါကွင်းလည်းအားလည်းကစားကွက်မရှိဘူးတောင်မန်းလည်းကစားကွက်မရှိဘူးတိုက်စစ်ကလည်းဂိုးသွင်းမှုတွေဘယ်ကောင်ကဂိုးသွင်းမှုကောင်မှမသိဘူးတိုက်စစ်မှုလို့ထင်ရှားပါတယ်ဆိုတဲ့ကောင်လည်းပျောက်နာမည်ကြီးတယ်ဆိုလို့ပျောက်ဘာကောင်လည်းမသိဖြစ်ပြီးတော့နီးပြလည်းဘာကစားကွက်နဲ့တော့မှမသိဘူးကစားသမားတွေလည်းဘာနဲ့ကစားမှလည်းမသိဘူးနော်အဲ့တော့ဂိုးကလည်းတတိုင်းတိုင်းကိုကအာရပါသွင်းနေဆိုပြီးတော့ဘယ်မှမပုတ်ကိုကိုသွင်းကိုပြန်သွင်းမဲ့မကွဲရလို့ကောင်မျိုးကြောက်ရတယ်ကောင်ကြီးတယ်ဘုဒ္ဓမအိုနာနာလေတခါလေတတိုင်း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 ပြစ်တာဒါပေမဲ့တဖုတ်ဖုတ်ကိုယ်ထဲမှာကြီးပဲဆိုတော့ကျွန်တော်စဉ်းစားကြည့်နေအင်းကျွန်တော်တို့နာဆာကကြီးရလဲမန်ချက်စတာယူနိုက်တက်နဲ့နင်းလားငါလားပဲလို့ပဲကျွန်တော်ခိုက်လို့ပဲဟာတာလီစနော်ပြီးပြောချင်ပါတယ်ဗျာအဲ့တော့ Hey ဘောမကြီးတို့ဘောမကြီးတို့ဖီအောင်တို့ပညာရှင်တို့အခုတော့ဘလုံးလုံးမလဲအဘကစေခိုင်းပြီဖြောပြင်းရေးခီးတကယ်သွားမဲ့သူစရင်ကောင်းနေပြီမတရားမှုဆိုသည်များတကားများလာခောက်ပြီဖက်ခွက်စားတွေရွာလေဘုံကြည်လို့အတော်ကောင်းသည်မင်းသားအောင်ခိုင်တယောက်ဖုံးကြီးဝက်သွားပြီကြံသူများကဘာဆက်လုပ်မဲအရန်တည်ခြင်းသည်လိုက်လွင်ငိုပြမလားစောင့်ကြည့်နေအုံးမည်မင်းသမီးဝတ်မုံရွှေရီတောင်ယောက်ျားอยู่တော့မည်တော်လည်းရေးစားမှာ
ပေါ်ပင်များလောကစကားဆမှုမမှန်နာအများတီပါれအချိန်တန်တော့လေကွဲပြည်သူရဲ့ကြမှာကွဲပြားလို့တတိမမှန်နာအတော်ဖုံးဖိရတယ်တို့ဒီသူအမုံတွေကြမှာအာနာရှင်တွေနဲ့ထတူဒီကောင်းတွေပါစရင်များရှင်းရမယ်အလဲကြုံရင်မနှွေးကြချေကွယ်အာနာရှင်ကိုအမြင့်ဖြတ်သလိုဒီကောင်းတွေပါအလုံးအမြင့်ဖြတ်မယ်ဒီကောင်းတွေပါအလုံးအမြင့်ဖြတ်မယ်